တရားဖို့နေသားမျိုးချင်းရုပ်သေးစွာနာချနိုင်ကြပါပြီ။သာသနာတော်သုတ်ကြေ2556ခုနှစ်လူတို့ဟောကောသာသက်ကြေ1384ခုနှစ်ဘုရုဟိမန္တ1500ပြည်နတ်တော်လပြည့်နေတဲ့ယနေ့ရှင်မေဝသာသနာရိတ်တာတို့ဓမ္မတာဝနာကုတုတူလာရောက်စီပူကြတဲ့ဓမ္မမာမကတရားလူလာကြတဲ့ယောဂီတော်ရှင်များကိုဘုန်းကြီးဓမ္မဒါနတရားလူပေးသူမှာကတော့ဟင်္ဂုတ္တရနိကေမနာရဲ့အရိယာဝါသတုတ်တန်တရားတော်ဘာတုတ်တန်တရားလဲဒီအရိယာဝါသတုတ်တန်တရားတော်ကြီးဟာကြည့်လို့ရှင်မသိဆရာတော်ဖျားကြီးအခါလျော်စွာယောဂီတော်ရှင်များကိုဟောကြားပြတော်မူပါယောဂီတော်ရှင်များနဲ့လည်းပဲအမတန်သင်လျော်ပါတကယ်တရားလိုလားတဲ့ပုဂ္ဂိုလ်များနဲ့တော့ဒီရိယဝတ္တသုတ်တန်ကြီးဟာသိကောင်းပါယေသူတော်ရှင်မာသီဆရာတော်ဘုရားကြီးရေးသားချင်းမြတ်ထားတာရှိပါအဲ့ဒီဒေသနာကိုအခြေခံပြီးတော့ကုညီများကဟောကြားပေးနေခြင်းဖြစ်ပါအဲ့ဒီအရိယဝါဒတရားတော်ကြီးရေးတဲ့အခါမှာအဲ့ဒီအရိယဝါဒတရားတော်ကြီးရဲ့ဏိဒံကိုရေးတဲ့ပုဂ္ဂိုလ်ဟာဒေါက်တာဦးမြင့်ဆွေလို့ခေါ်တယ်။အဲ့ဒီဒေါက်တာမြင့်ဆွေဟာသူဏိဒံကြီးမရေးခင်မှာကျမ်းမာကြီးအလွန်ချွတ်တဲ့ပုံပါမဟာဂိတန္တနာရိတ်တံမှာသံဃာတော်များယောဂီတော်ရှင်များကိုအနေနဲ့သူရဲ့ပညာဌာနအဖြစ်နဲ့အဲဒီမှာအလုံးကုသပြီးတော့ပြီးနေတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။အဲဒီဆရာဝန်ကြီးမကြမ်းမှာဖြစ်သူကိုယ်သူလည်းပဲသိလို့နေလို့ပဲသူကိုယ်သူလည်းထင်တာ။အဲဒီတော့မိမိဟာကျေးဇူးတော်ရှင်မာသီဆရာတော်ဘုရားကြီးရဲ့တရားရိပ်တာမှာတရားအားထုတ်တဲ့တန်ဃာတော်ရှင်များနဲ့ယောဂီတော်ရှင်များရဲ့ဇမ္မာကြီးတွေကိုတန်ဝန်ယူပြီးဆောင်ရှောက်ကုသပေးနေတဲ့ပုဂ္ဂိုလ်ဖြစ်တော်မိမိလည်းပဲအခြားအခြားတန်ဃာတော်များယောဂီတော်ရှင်များတို့ကိုယ့်ရဲ့နောက်ဆုံးအချိန်လေးမှာတော့ကိုယ့်အတွက်အားကိုးရမှာဒီတရားပဲရှိပါလားအခုအဲ့ရပေါ့ဆက်လက်ရောက်နေပြီဆိုတဲ့အချိန်ကျတော့သာသမီလည်းအားကိုးလို့မရတော့သူရဲ့ပစ္စည်းဥစ္စာတွေလည်းသူအားကိုးလို့မရတော့အဲဒီမှာဒီတရားပဲသူအားကိုးရရှိပါတော့လားဆိုပြီးတော့သူဟာဒီတရားကိုပြင်းပြင်းထန်ထန်ကြိုးစားပွားများအားထုတ်တဲ့အကြောင်းလေးကိုအဲဒီဒေါက်တာဦးမြင့်ဆွေကအဲဒီဏိဒံမှာရေးထားတာအင်တန်ကောင်းတယ်အင်ဒါဟိုအားတက်စရာကောင်းတယ်တရားနဲ့ဆက်အခုတရားပေါ်မှာပုတ်ပုတ်ရော့ရော့ဖြစ်နေတဲ့ပုဂ္ဂိုလ်များအဲ့ဒီဒေါက်တာဦးမြင့်ဆွေရဲ့ဤရန်သကားလေးသာဖတ်ကြည့်ရရင်အခုဒီနေရာရဲ့ငါပြင်းပြင်းပြလို့ဒီငါတော့ရှင်တရားကိုအထုတ်တော့မှဒီရိတ်ကမပြောင်းတော့ဘူးမထွက်တော့ဘူးငါကြိုးစားမယ်ဆိုတဲ့စိတ်ကြီးချက်ချင်းဖြစ်ပေါ်လာတာအဲ့ဒီဒေါက်တာဦးမြင့်ဆွေကသူ့ရဲ့ကိုယ်တွေ့သူ့ကိုယ်တိုင်တရားအထုတ်ရင်းနဲ့ဖြစ်ပေါ်လာတဲ့ဝေဒနာတွေကိုသူဘယ်လိုလွန်မြောက်အောင်ကြိုးစားအထုတ်သွားဖို့လဲကိုသူပြည့်စုံဟုတ်ရှင်ရေးထားပါအဲ့ဒီဒေါက်တာဦးမြင့်ဆွေရဲ့ဏိဒံကြီးဟာလည်းအမတန်မှကောင်းတယ်။အဲ့ဒီဏိဒံကြီးကောင်းတယ်လို့ပဲဒီဆရာတော်ပြန်ဟောကြားထားတဲ့အရိယဝါဒဆိုတဲ့သုတ်တန်ကြီးအရိယစံအိမ်တရားတော်ဘာစံအိမ်လဲလဲ။ဆရာတော်ပြန်ကြီးဟာသူ့ရဲ့တတိယဝကကြီးကိုမလုံးမချုံဖြစ်တယ်မလုံးမချုံနေရတယ်။ငါးရာအာယုကာမဂုဏ်ကြီးရဲ့ဘေးရန်ကြီးအမတန်များပြားလှတယ်ဘုသူရှင်တို့ရဲ့နေအိမ်ထဲမှာမနေသေးခြင်းဆယ်ရင်းငါးပါးအာယုကာမဂုဏ်တွေရဲ့ဘေးရန်အန္တရာယ်တွေကလွတ်တယ်ဓမ္မတမအေးချမ်းနဲ့ငြိမ်းချမ်းနဲ့ငြိမ်းအေးတယ်အရိယာစံအိမ်တွေကိုယေရှုရှင်မာသီဆရာတော်ဆရာကြီးကနေသေးခြင်းနဲ့ဒါကြောင့်နေသေးခြင်းနဲ့အတွက်ကြောင့်ကိုရှေးရှေးဘုရားအစရှိတဲ့အရိယာပုဂ္ဂိုလ်ပေါင်းနေတယ်ပဲဒီအရိယာတို့စံအိမ်ထဲမှာပဲနေထိုင်သွားကြပြီယခုလည်းပဲ
ဘုရားအစရှိတဲ့အရိယာသူတော်ကောင်းတွေယဟန္တာပုဂ္ဂိုလ်တွေအရိယာပုဂ္ဂိုလ်တွေဒီအရိယာတို့စံအိမ်ထဲမှာပဲနေထိုင်ကြစေ။နောက်ပွင့်တော်ဗုဒ္ဓံဖြစ်တဲ့မြတ်စွာဘုရားရှင်နဲ့တကွာဟာလို့ဘုရားရှင်ရဲ့အရိယာသာဝကအပေါင်းတွေဟာလေဒီအရိယာတို့ရဲ့စံအိမ်ထဲမှာပဲနေထိုင်ကြလက်တန်။အဲဒီတော့အခုမိမိတို့ဟာလက်တွေ့အနေအားဖြင့်တရားဟိတကိုရောက်ပြီးတော့မန္တတရားဝိပဿနာဘာဝနာတရားတွေကိုရှုပွားအားထုတ်နေတဲ့ပုဂ္ဂိုလ်ရာအဲဒီမှာအထံပါအဥဆုံးအနေအားဖြင့်ကျေးဇူးရှင်ဆရာတော်ဘုရားကြီးကအရိယာစံအိမ်တရားတော်မှာတတရေခေနစေတ္တသမန္နာကတောတတိဆိုတဲ့အဆောင်ကလေးထားပါပါဆောင်ထားရမှာအိမ်တိမ်မှာဘုန်းကြီးတို့ယောဂီများအခုချမ်းသာကြွယ်ဝတဲ့တတိရဲ့အိမ်လေးဇာတုကုန်တိမ်ကြီးမားတဲ့ပုဂ္ဂိုလ်ရဲ့အရာရှိအရာခံရဲ့အိမ်လေးအဆောင်မရှိဘူးလားမိမိခန္ဓာမှာတတိဆိုတဲ့အဆောင်လေးရောမရှိတင်ဘူးလားအဲဒီပုဂ္ဂိုလ်ရဲ့အိမ်လေးမှာဒီအဆောင်အလျှောက်တွေရှိနေတဲ့အတွက်လူစိုးသူစိုးဝင်နိုင်သေးရဲ့လားမိမိတို့ရဲ့အခုခန္ဓာမှာလည်းပဲတတိဆိုတဲ့အဆောင်လေးသာမြဲနေရင်ကိလေသာလူသောတကုတ်ဝင်နိုင်ပါဦးမလားထားကြောင့်ဘုရားရှင်ဆရာတော်ဘုရားကြီးကအရိယာတို့တန်အင်းထဲမှာနေခြင်းနဲ့ဆိုရင်တတိဆိုတဲ့အဆောင်လေးထားပါကဲခွန်ကြီးတို့ယောဂီများဘာအဆောင်လေးထားရမလဲအခုယောဂီများကထိုင်လဲတတိလွတ်နေတယ်သွားလဲတတိလွတ်နေရက်လဲတတိလွတ်နေစားလဲတတိလွတ်နေတယ်ဆိုတော့အဲ့ဒီလွတ်နေပြီဆိုတာနဲ့ပဲကိလေသာလူစိုးမဝင်နိုင်ဘူးလားကဲတတိလေးသာမြဲနေမယ်ထိုင်ရင်လည်းရှုမှတ်မှုတွေမြဲနေမယ်ရရင်လည်းရှုမှတ်မှုတွေမြဲနေမယ်သွားရင်လည်းရှုမှတ်မှုတွေမြဲနေမယ်စားရင်လည်းရှုမှတ်မှုတွေမြဲနေမယ်အဲဒီရှုမှတ်မှုတတိကလေးမြဲနေပြီဆိုရင်ကဲဈာကိလေသာဝင်ခွင့်ရအောင်မလားဒီလိုဆိုရင်ကိလေသာမဝင်နိုင်တော့တဲ့အတွက်ဆင်းရဲမငြိမ်းနိုင်ဘူးလားအရိယာတို့ရဲ့စံအိမ်ထဲမှာမနေရဘူးလားနေရတယ်ဒါကြောင့်မို့ဘုန်းကြီးတို့ယောဂီများကိုဒီအရိယာဝါဒတရားတော်ကြီးကိုတရားအဆက်အနေအချင်းအခုဘုန်းကြီးဟောကြားလာတာငါးတရင်ရှိသွားတယ်အဲဒီငါးတရင်ရှိသွားပြီဆိုတော့အဲဒီမှာတရားလေးတွေလည်းအရိယာဝါဒတရားတော်၁၀ပါးလေးက၅ပါးပြီးသွားပြီဘယ်နှပါးပြီးသွားလဲ၅ပါးပြီးသွားပြီသင်္ကန်း၅ပါးကိုပယ်ပြီးဖြစ်ရမယ်ငါအင်ပယ်ပြီအဲဒီကြရမဲ့အင်္ဂါတွေကဘာတွေလဲဆိုတော့ကာမေသန္တာ၊ပြာပါဒာ၊ဌိနာမေတ္တာ၊ဥဒိစ္စကုက္ကုစ၊ဝိဇိကိစ္စနိဝရဏတရားတွေအရိယာတို့စံအိမ်နဲ့နေမဲ့ပုဂ္ဂိုလ်ဟာနိဝရဏတရားတွေလက်ခံရမှာလားပယ်ရမှာလားပယ်ကာမေသန္တာဆိုတာကာမကုံအာယုန်တွေနဲ့ဆက်လို့အဝင်မခံနဲ့ရှုမှတ်ပြီးပယ်ကြံပါရစိတ်ဆိုးဆင်းရဲမှုဒေါသတွေရှုမှတ်ပြီးတော့ပင်ဌိနမိတ်တာအချင်းနိုင်ငြိမှုတွေရှုမှတ်ပြီးတော့ပင်ဘုဒ္ဓစ္စကုက္ကုစပြန့်လွင့်ပူပန်မှုတွေရှုမှတ်ပြီးတော့ပင်ဝိသိကိစ္စယုံမှန်မှုတွေကိုလည်းရှုမှတ်ပြီးတော့ပါလို့ရမလဲဒီအဲ့ဒီ၅ပါးကိုပယ်ပြီးဖြစ်ရမယ်အဲ့ဒီဟာပယ်ပြီးမှအရိယာတို့ရဲ့စာရင်နဲ့နေလို့ရမှာအဲ့ဒီအင်္ဂါတွေနဲ့ပြည့်စုံနေလို့ကတော့အရိယာတို့ရဲ့စံအိမ်နဲ့နေခွင့်မရဘူး။ဂုံ6ထွေတဲ့ဂုံအင်္ဂါ6ပါးနဲ့လည်းပြည့်စုံနေရမယ်။ဒါတွေကဘုန်းကြီးတို့သင်္ခါရုပ္ပကဉာဏ်ရောက်နေတဲ့ပုဂ္ဂိုလ်တွေ။ဒါညာတွေပြည့်စုံနေတယ်။သုံးသေးဆောင်တပါးဆိုတာကတော့သုံးတော့ကပြောတယ်တတိဆိုတဲ့အဆောင်လေးတပါးရှိရမယ်။ဒါညာလေးကိုဘုန်းကြီးတို့ကျေးဇူးရှင်ဆရာတော်ဘုရားကြီးကဒီရိယဝါဒ၃ပုဒ်ကိုတရားဆောင်ပုဒ်ကလေးတပုဒ်အနေအားဖြင့်တခါလေတွဲစီဆောင်ပုဒ်လေးသိလိုက်တယ်ကဲဆိုကြည့်ငါအင်ပင်လေးဂုံ၆ထွေသုံးသေးဆောင်တပါဆုဘုန်းကြီးတပါတရက်စီတရက်စီဘုန်းကြီးဟောခဲ့ပြီဘာမှသူပြန်ဟောနေဖို့မလိုတော့ဘူးနောက်တစ်ခါမေးရမိကား
တဲ့မိရမယ်တရားဘယ်နှပါလဲ၄ပါးသာသင်္ကန်းကြောင့်ဖြစ်ပစ္စည်း၄ပါးတရားအထုတ်ရတဲ့ပုဂ္ဂိုလ်တွေဟာမိဝေရမယ်တဲ့သွားကိုလည်းမိဝေရမယ်သင်္ကန်းကိုလည်းမိဝေရမယ်ကြောင့်ဖြစ်နောက်ပြီးတော့တိခဏ်ဒေနာကိုလည်းပဲတိခဏ်ရမယ်တိခဏ်ဒေနာဆိုတာတွေကတဘာဝရဲ့အပူဓာအေးဓာနည်းတော့မိမိခန္ဓာကိုယ်ကဖောက်ပြန်လို့ဆင်းရဲတဲ့ဒုက္ခဝေဒနာတွေဒါတွေကိုမလုပ်ရမှလည်းသိခံပြီးတော့ရှုမှတ်သွားရမယ်တဲ့နောက်ပြီးတော့ပယ်တဲ့နာကိုယ်တွေလည်းပဲမပယ်ရပါဘူးလားနောက်ပြီးတော့ရှောင်ကျင်တဲ့တရားတွေကိုလည်းပဲမရှောင်ရပါဘူးလားမရှောင်ရင်ဒုက္ခတွေဖြစ်ကုန်မှာပေါ့ဒါကြောင့်မို့အဲ့ဒီမြည်ရမယ့်တရားကလည်း၄ပါးရှိတယ်တဲ့နောက်ပြီးတော့ပယ်ရမယ့်သီတံသစ္စာကြီးဘုန်းကြီးအရင်တည်င်းတပတ်ကဘုန်းကြီးဟောခဲ့ပယ်ရမယ့်သစ္စာကြီးဘုန်းကြီးတို့ဘာသာဝါဒဆိုတာအများကြီးမရှိကြဘူးလားရှိကြတယ်ဘုန်းကြီးတို့မြန်မာနိုင်ငံလေးကိုပဲအများကြီးပဲဘာသာဝါဒအဲဒါသူတို့ဘာသာသူတို့ဝါဒနဲ့သူတို့မှန်ကန်တဲ့တရားဆိုတာမရှိဘူးလားမှန်ကန်တဲ့တရားကိုသစ္စာလို့ခေါ်တာပဲအဲဒါသစ္စာလို့ခေါ်တော့သူတို့သစ္စာတရားနဲ့သူတို့ရှိနေကြတာပဲဘုန်းကြီးတို့ဗုဒ္ဓဘာသာမှာသစ္စာတရားရှိတာမဟုတ်ဘူးတခြားဘာသာဝါဒတွေလည်းသူတို့သစ္စာတွေနဲ့သူတို့အဲဒီဟာတွေကိုမြတ်စွာဘုရားကတိတံသစ္စာလို့ပိုင်းခံလိုက်တယ်။အဲဒီတိတံသစ္စာဖြစ်တဲ့အခြားဘာသာဝါဒတွေရဲ့သစ္စာဝါဒတွေဟာမဟုတ်မမှန်တာတွေတကယ်သဘာဝတမန်နဲ့ချိန်ထိုးကြည့်လိုက်ရင်ဘာမှမှန်ကန်တာမဟုတ်တဲ့အတွက်လက်ခံရမှာလားပြန်ရမှာလားဒီအဲ့ဒါလေးကိုလည်းဆရာတော်ဘုရားကြီးကဆွန်ပုတ်လေးပေးထားတယ်ကဲဆိုကြည့်လိုက်လေးရမိကပေခြင်းရာသစ္စာတိဒမြာလေးရမိကပေခြင်းရာသစ္စာတိဒမြာဒီ၅ပါးဘုန်းကြီးတို့ယောဂီများအရိယဝါဒ၅ပါးပြီးခဲ့ပြီ။ဒါဒီနေ့လမ္မ၆ပြည့်တဲ့အရိယဝါဒကတင်းစာဘေကဝေဘေကတင်းစာဘေကဝေဘေကုသမဝေယသတ္တိတနောဟောတိ။ဒီတာဘေကဝေဘေကုနောကာမေတနာပိဏာဟောတိဘဝေတနာပိဏာဟောတိ။ဇမစရိယေတနာပရိယပတ္တိပတိပတ္တာဧဝံကောဘေကဝေဘေကုသမဝေယသတ္တိတနောဟောတိ။ဧကဝေယံတော်များဥစ္စေတော်တို့ကတင်းစာပဲတို့လျင်သမဝယသတိတနောရှာမိမောလုံးစုံကိုအကုန်ပဲစွန့်ဒီစီဟောသည့်ဖြစ်သည်ရှာမိမောလုံးစုံကိုအကုန်ပဲပြီးဖြစ်ရမယ်အဲ့ဒီရှာမိမှုကြီးဆိုတာဘာတွေလဲဆိုတော့ဣဒာဧကဝေဘေကုနောကာမေတနာသယိနာဟောသည့်ဧကဝေယံတော်များဥစ္စေတော်တို့ဣဒာဤသန္တနာတော်၌ဘေကုနောယဟန်သည်ဘေကုဏတရားအထုံးမိတဲ့ယောဂီပုဂ္ဂိုလ်ဒီကာမေတနာကာမဂုဏ်ကိုရှာမိခြင်းကိုဘယိနာပေအပ်ပြီးပြီးဟောသည်ဖြစ်၏။ငါးပါးအာယုံကာမဂုဏ်တရားကိုရှာမိမှု၏ကိုပါလို့ရမှာလေ။ပြန်ရမယ်။ရှာမိမှုကျင်းရမယ်။ဒီတော့ရှာမိမှုဆိုတာကကာမေတနာကာမဂုဏ်ကိုရှာမိခြင်းနောက်တကံနံပါတ်နှင့်ဘဝေဒနာပဟိနာဟောတိတဲ့ဘဝကိုရှာမိခြင်းကိုပဟိနာပင်အပ်ပြီးသည်ဟောတိဖြစ်၏နံပါတ်3ဇမစရိယေတနာပတိပတ္တတာဇမစရိယေတနာမြတ်သောအခြင်းကိုရှာမိခြင်းသည်ပိပတ္တနာငြိဤသည်ဟောတိဖြစ်၏အဲဒီရှာမိမှု၏ကိုအကုန်ပင်ရမည်ဆိုတော့ဒီတော့ကာမေတနာကာမဂုဏ်ကိုရှာမိခြင်းတဲ့ဘဝေဒနာဘဝကိုရှာမိခြင်းဓမ္မသိယေတနာဉာဏ်တော်အကျင့်ကိုရှာမိခြင်းလို့ဒီလို၃မျိုးရှိတယ်ဘယ်နှမျိုးပါလဲနည်းရှာမိမှု၃မျိုးဒီတော့ကာမဂုဏ်ကိုရှာမိခြင်းဆိုတာကဘုန်းကြီးတို့ကာမဂုဏ်အာယုန်တွေကိုနှစ်တဲ့ตายာပြီးတော့လိုက်ပြီးရှာမိနေတာအဲ့ဒါကိုကာမဂုဏ်ရှာမိခြင်းလားရူပယုံကောင်းကောင်းလေးတွေကိုလိုက်ပြီးတော့ရှာမိနေတာရူပယုံကောင်းကောင်းလေးတွေကိုမိမိတို့ရှာမိပြီးရှိနေကြတာလေအခု
ဒီဝိပန္နခြင်းမှာရှိနေတယ်ဒီဝိပန္နခြင်းပေါ်မှာရှိနေတယ်ကိုယ်ကသိနာလေးနဲ့အာမရသေးဘူးကိုယ့်ဟာကိုယ်တခါရင်ခွေရင်ငားပြီးတော့တခါရင်ကိုယ်နှစ်သက်ရာကိုယ်နှစ်သက်ရာကိုယ်တခါရင်ရှာမိနေတာဇရူပယုကောင်းကောင်းလေးတွေကိုရှာမိပြီးတော့လိုက်ကြည့်နေတာလေနောက်ပြီးတော့စတာယုအတန်ကောင်းကောင်းလေးတွေကိုရှာမိပြီးတော့နားထောင်ဒီလိုအခုဒီမှာနားထောင်ကြရသည်ဆိုတာလည်းပဲဒီလိုလိုင်းတွေကအများကြီးပဲလိုင်းမျိုးမျိုးဟိုရှိတုံးကဆိုတာကနိုင်ငံတော်ကတွန့်ပေးတယ်အတန်မြတ်ဌာနကတွန့်ပေးတာလေသူ့အချိန်နဲ့သူတွန့်ပေးတာလေတော့စောင့်ပြီးနားထောင်ကြအခုဆိုရင်နိုင်ရင်လည်းအပြစ်နေရောညာရောနားထောင်လို့မရဘူးလားနေရောညာရောနားထောင်လို့ရကိုယ့်အိမ်နေရင်ကိုနားထောင်လို့ရအပြင်မှာသွားပြီးတော့နားထောင်ဖို့တောင်းမလို့။ဒါကြောင့်မို့အခုဒီမှာကာမဂုဏ်ကိုရှာမိတယ်ဆိုတာကဒီမှာရူပယုကောင်းကောင်းလေးတွေကိုလိုက်ပြီးတော့ရှာမိပြီးတော့လိုက်ကြည့်နေတာခံစားနေကြ။တချို့ကိုယ့်အိမ်နေကိုတီဗီနဲ့ကြည့်လို့အားမရဘူးအပြင်မှာသွားပြီးတော့တခါလဲပွဲလမ်းသဘင်ကြီးတွေသွားပြီးကြည့်နေကြတာပဲရှူပွဲကြီးတွေဘာတွေလိုက်ကြည့်နေ။လိုက်ပြီးတော့နားထောင်ရတာရရင်ကောင်းကောင်းလေးတွေကိုလိုက်ပြီးတော့နာရတာခံနေကြတာဒါရှာမိနေကြတာကိုရင်အဲ့ဒါလေးကိုနှစ်သက်တမ်းရံပြီးတော့လိုက်လာရှာမိနေကြနောက်ပြီးတော့ကံနာယုကောင်းကောင်းလေးတွေအနံ့ကောင်းကောင်းလေးတွေကိုလိုက်ပြီးတော့ရှာမိနေကြတယ်ရတယုကောင်းကောင်းလေးတွေအရသာကောင်းကောင်းလေးတွေကိုလိုက်ပြီးတော့ရှာမိနေကြတယ်ပဲဆိုင်ကကောင်းနေပဲဆိုင်ကကောင်းနေတချို့ဆိုရင်ရံကုန်မြို့မှာနေတဲ့ပုဂ္ဂိုလ်ကြီးဟာရံကုန်မြို့ကစားတော့ဆိုင်တဲ့ဆိုင်အစ်စ်ဖွင့်ပြီဆိုရင်အဲ့ဒီဆိုင်ကိုတွားပြီးစားတယ်အဲ့ဒီဆိုင်ကဟိုကောင်းတဲ့ဆိုရင်အဲ့ဒီဆိုင်မှာတွားပြီးစားစားကြ။ကျန်ရတဲ့တဏှာပဲလေရတဲ့ရင်ကောင်းကောင်းလေးတွေကိုလိုက်ပြီးတော့ရှာမိနေကြအဲ့ဆိုင်ကကောင်းတယ်။ဘယ်လိုမျိုးသားတွေဆိုရင်လည်းပဲဘယ်အပြင်ဆိုင်ကကောင်းလဲဘယ်ယူနာအပြင်ဆိုင်ကဘယ်ပါအပြင်ဆိုင်ကလဲ။အဲ့ဒီမှာဒီနေရာတွေမှာခါရဲကားတွေလည်းကိုဖြစ်နေတာတရားနာရုံကောင်းကောင်းလေးတွေကိုလိုက်ပြီးတော့ရှာမိနေကြတယ်ကိုယ့်အိမ်မှာကိုချက်စားလို့ရရတာလည်းမဟုတ်သေးဘူးအဲ့ဒီလိုသွားပြီးဝယ်စားမှကောင်းတယ်ဆိုပြီးတော့အဲ့ဒီလိုရတဲ့ရုံကောင်းကောင်းလေးတွေကိုလိုက်ရှာမိနေကြတာဒါကာမဂုဏ်ကိုရှာမိတာဘာကိုရှာမိတာလဲအေးရတဲ့ရုံကောင်းကောင်းလေးတွေကိုရှာမိနေကြတာနောက်ရချိုးကကြတော့အတွေ့အထိကောင်းကောင်းလေးတွေကိုရှာမိနေကြတာအဲ့လိုကာမဂုဏ်အာယုံတွေကိုနှစ်သက်တရားပြီးတော့လိုက်လံရှာမိနေတာကိုခွေးတို့ယောဂီများကာမေသနာတဲ့ကာမဂုဏ်ကိုရှာမိတာဘာကိုရှာမိတာလဲဒီအဲ့ဒီကာမဂုဏ်ကိုရှာမိတာအဲ့ဒီကာမဂုဏ်ကိုရှာမိခြင်းဟာဘယ်ပြတ်မှငြိမ့်တယ်ဆိုရင်ခွေးတို့ယောဂီများအခု၆ဓာတ်ကပေါ်သမျှအာယုံတိုင်းကိုခုတတိကူးကြီးတဲ့စိတ်ကလေးနဲ့ဘုန်းကြီးတို့ယောဂီများမရှိဘူးလားအခုတရားရိပ်တာလာပြီးတော့အခုတတိပဌံတရားကြီးအာထုတ်နေတယ်ဆိုတာဒီကံမကုန်နေကိုရှာမိတာလားပယ်တတ်နေတာသတိရှိပါယောဂီတို့တရားရိပ်တာဟာကံမကုန်လက်ခံတဲ့နေရာရှာမိတဲ့နေရာမဟုတ်ပါဘူးကံမကုန်နေကိုပယ်တတ်တဲ့နေရာဖြစ်ပါအဲ့ဒီမှာ၆ဓာတ်ကပေါ်သမျှဆိုတာက၆ဓာတ်ကဆိုတာကဘုန်းကြီးတို့မျက်စိကနားကနှာခေါင်းကလျှာကကိုယ်ကစိတ်ကအဲ့ဒီကပေါ်လာတဲ့အာယုရူပါယုကောင်းကောင်းပဲမြင်မြင်တတ်ရာယုကောင်းကောင်းပဲချာချာခန္ဓာယုကောင်းကောင်းလေးပဲရှူရရှူရရတ္တယုကောင်းကောင်းလေးပဲစမ်းရစမ်းရအတွေ့အထိကောင်းကောင်းလေးပဲတွေ့ကြည့်ရဘာကိုပဲတွေ့ကြည့်တွေ့ကြည့်ဘာကိုပဲပေါ်ပေါ်တတိဥသိတဲ့စိတ်ကလေးနဲ့မပြတ်ရှုမှတ်ပွားများအားထုတ်သွားလို့ရှိရင်အဲ့ဒီရှုမှတ်တဲ့အာယုံပေါ်မှာရှုစိတ်ကလေးကပ်ပြီးတည်နေတဲ့အချိန်မှာအဲ့ဒီနှစ်သက်သာယာမှုကြီးရှိသေးရလားလုံးဝမရှိဘူးရှုမှတ်တဲ့အာယုံပေါ်မှာရှုစိတ်ကလေးဆွဲမြဲစွာကပ်ပြီးတည်အောင်သာရှိအတန်အာယုံလေးကိုကြားတယ်ဆိုရင်ကြားတဲ့အတန်အာယုံလေးပေါ်မှာမှတ်စိတ်လေးကပ်တည်နေအောင်ရှုရှုလိုက်ရင်အဲ့ဒီအတန်လေးကပေါ်လာလိုက်ကြောက်သွားလိုက်မှတ်သိစိတ်လေးကတိလိုက်ကြောက်သွားလိုက်ပေါ်လိုက်ကြောက်လိုက်တိလိုက်ကြောက်လိုက်ဒီအတန်ရဲ့မမြဲတဲ့သဘောကိုကိုယ်တိုင်ကညံတက်ဝင်နေပြီဆိုရင်အဲ့ဒီအတန်နဲ့ပတ်သက်ပြီးတော့ကံ့ညှင်းမှုတဏှာဖြစ်ပါဦးမလားလုံးဝကိုမဖြစ်နိုင်တော့အဲ့ဒီလိုပဲအခြားခြားဌာနယုံအနံ့ကိုလေဒီတိုင်းမရတာစားပြီးတဲ့နေရာမှာလေဒီတိုင်းမှာ
အဲ့တော့တတိဥသီးတဲ့စိတ်ကလေးနဲ့မပြတ်ရှုမှတ်သွားရင်ရှုမှတ်ခိုက်ရှုမှတ်ခိုက်လေးမှတောင်းမယ်ဒိဋ္ဌိလေသာရင်မငြိမ့်နိုင်ဘူးလားကြည့်အဲ့ဒီကနေရှုမှတ်လို့ဝိပဿနာဉာဏ်ဤယုံနာအဖြစ်ပြမှစပြီးတော့ဝိပဿနာဉာဏ်ဤဖြစ်ပထမစပြီးတော့ယောဂီပုဂ္ဂိုလ်ဟာကျုပ်တရားနဲ့တရားတွေကိုသိတယ်သဘာဝလက္ခဏာပေါ့ယုံနာတွေကိုသိတယ်အဲ့ဒီမှာသဘာဝအရှိသဘာဝတည်းသိမြင်တယ်သမာဓိဉာဏ်လေးဖြစ်ဖို့လိုပါတယ်။အဲဒီသမာဓိဖြင့်ဝိပဿနာသမာဓိဉာဏ်လေးဖြစ်လို့အားကောင်းလာပြီဆိုတဲ့အခါကျတော့ဒီယုံနာတဘာဝတွေကမြဲတာတွေ့မလားမမြဲတာတွေ့မလား။မမြဲပါဘူး။ဒီအဲဒီသဘောတွေဖြစ်လာမှာပဲ။ဒီဉာဏ်လေးကိုဒါဝိပဿနာဉာဏ်လေးခေါ်တယ်။ဒီဉာဏ်လေးအစဉ်အဆက်ရင်းပြည့်ပြည့်စုံလို့ဘုန်းကြီးတို့သောတပတ္တိမဉ္ဇဉ်ပုညာဆက်ရောက်ပြီးတော့သောတပန်ဖြစ်မယ်။အဲဒီသောတပန်ဖြစ်သွားပြီဆိုတဲ့အခါကျတော့ရောဘုန်းကြီးတို့ယောဂညာဒီကာမဂုဏ်ကိုရှာမိခြင်းနဲ့ငြိမ့်သလားမငြိမ့်သေးဘူးလားငြိမ့်သေးဘူးအဲဒီကနေဆက်လက်ပြီးတော့ယူပွားအားထုတ်သွားမင်းအားထုတ်သွားလို့သက္ကရာဂံမိမညာပူညာဆက်ရောက်လို့သက္ကရာဂံဖြစ်မယ်ငြိမ့်ပြီလားမငြိမ့်သေးဘူးအဲဒီမှာဆက်လက်ပြီးတော့ဂျူဇာအားထုတ်ပါဆက်လက်ပြီးတော့ဂျူဇာအားထုတ်လို့ဘုန်းကြီးတို့ယောဂီများဝိပဿနာဉာဏ်နဲ့ရင်ကျက်ပြည့်စုံပြီးတော့ပါရမီလေးရှိနေဆိုရင်အနာဂတ်မိမညာပူညာဆက်ရောက်မယ်အနာဂတ်ဖြစ်မယ်ဆက်ပြီးအနာဂတ်ဖြစ်ပြီဆိုတဲ့အခါကလည်းကြာတော့ဘုန်းကြီးတို့ယောဂီများငြိမ့်သွားပြီအဲဒီအခါကျတော့ကာမဂုဏ်ရှာမိမှုဟာလုံးလုံးမရှိတော့အကုန်လုံးကင်းသွားပြီအဲဒီအနာဂတ်ကိုရောက်အောင်ဘုန်းကြီးတို့ယောဂီများကအားထုတ်ရမှာအနာဂတ်မိမညာပူညာရောက်အောင်ဘာလုပ်ရမလဲဒီအနာဂံမိမညာပူညာရောက်ပြီးရပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီငါးမြာအယုံကာမဂုဏ်นี่ရှာမိသေးလားရှာမိတော့ဘူးလေဘုန်းကြီးတို့မြတ်စွာဘုရားတဲ့တဲ့ကရှိပေါ့ဓမ္မဒိန်နာတို့ရှိစမ်းဓမ္မဒိန်နာရဲ့ခင်မွန်းဖြစ်တဲ့ပုဂ္ဂိုလ်ဟာမြတ်စွာဘုရားတရားရည်နာပထမသောတပန်ဖြစ်အဲ့ဒီတုန်းကတော့ဖြင့်ဒီမှာဝိသသဓမ္မဒိန်နာကသင်္ကန်းနေပြီးစီကျိုးကိုကအမျိုးသားဖြစ်တဲ့ဥပဒကပြန်လာရင်လက်ကလေးကမ်းပေးတယ်လက်ကလေးဆွဲတယ်ဒါကလည်းကျူဇော်မှုကိုဝမ်းတော့ဝမ်းသာလက်ခံတယ်။နောက်ဒီလိုနဲ့ပဲမြတ်စွာဘုရားကြောင်းတော်တရားတွေလာတရားတွေအာထုအနာဂံဖြစ်သွားတယ်။အနာဂံဖြစ်သွားတဲ့အခါကလည်းကြတော့ဓမ္မဒိန်နာကဝိသသလက်ကမ်းပြီးတော့ဟိုမှာခါတိုင်းလိုပဲရှင်မောဖြစ်တဲ့ပုဂ္ဂိုလ်ပြန်လာပြီဆိုတဲ့အခါကျတော့အိမ်မောင်ကနေဆင်းပြေးလာပြီးတော့ကျိုးတယ်။အဲမှာဝိသသလက်ကမ်းမှုရှိသေးရဲ့လားလုံးဝလက်ကမ်းမပြေတော့လုံးဝလက်ကမ်းမပြေတော့ဟိုတုန်းကလိုပြုံးပြုံးရွှင်ရွှင်သူ့ကိုယ်လည်းမရှိတော့ဣန္ဒြေတိခါရှိရှိသူ့ဟာသူပဲအသာလေးအိမ်မော်တက်သွားတာဘယ်လိုကြောင့်မို့ပါလိမ့်မယ်ဝိတ္တကအဲဓမ္မဒိနာငါမှဘာအဖြစ်တည်နဲ့ကျွလုံမိလို့ပါလိမ့်မယ်ငါရဲ့မောင်တော်ဖြစ်တဲ့ပုဂ္ဂိုလ်ကငါ့ကိုယန္တရာတင်းနေယန္တရာကြီးကြီးနဲ့ရှိတယ်ခါတိုင်းလက်ကလေးကမ်းပြေတာကိုလက်ကလေးဆွဲအခုလက်ကလေးမဆွဲဘူးငါကလည်းဘယ်လိုမဆိုင်ဘူးဘယ်လိုကြောင့်မို့ပါလိမ့်မလဲအဲ့ဒီမှာတုံနှွေးနှွေးနဲ့နေလို့မရထိုင်လို့မရစားလို့မရတောက်လို့မရကိုတော့ငါအတူတူအိတ်ကြတယ်အခုအဲ့ဒီနေ့ကစပြီးတော့သူကသီးနဲ့တနေရာမှာသွားအိတ်တယ်သူလည်းတူတူမနေဘူးအဲ့ဒီခါကျတော့ဓမ္မဒေနာမောင်တော်ဆင်မဗာညာအဖြစ်ကြီးကျွတ်လုံးမိတယ်ဗာအဖြစ်ကြီးနဲ့ကျွတ်လုံးမိလို့ဒီလိုဆက်ဆံရတာလေဒီလိုမဆက်ဆံပါနဲ့ငါကိုတော့ငါလိုဆက်ဆံမှာဘယ်လိုကြောင့်နေလဲဆိုတော့မှအဲ့ဒီကြတော့မှဝိသသာတတိယကငါအခုမြတ်စွာဘုရားရဲ့တရားတော်ကြီးနာကျနှလုံးသွင်းရှုပွားအားထုတ်တဲ့အတွက်ကြောင့်ငါအနာဂံတည်လာခဲ့ပြီ။ငါဘာမှကာမဂုဏ်အာယုန်တွေကိုငါမှခံစားခြင်းနဲ့စိတ်မရှိတော့ဘူး။နှစ်သက်တန်ရာနဲ့စိတ်မရှိတော့ဘူး။ရူပါယုံကောင်းကောင်းလေးသာဒါယုံကောင်းကောင်းလေးကနာယုံရဒါယုံပုဒ္ဒဘာယုံဒီငါးပါးအာယုန်ကာမဂုဏ်တွေကိုငါခံစားလို့တဲ့ဆန္ဒမရှိတော့ဘူး။ရှင်မတကယ်လို့ရှင်မမှာတခြားတခြားနှစ်သက်တဲ့ပုဂ္ဂိုလ်များရှိမယ်ဆိုရင်မခွင့်တော့ပါဘူး။အားလုံးကိုလည်းပဲပစ္စည်းဥစ္စာတွေကစပြီးတော့ခွဲခြမ်းပြီးတော့ပြေးလိုက်ပါမယ်။အဲဒီနှစ်သက်တဲ့ပုဂ္ဂိုလ်တင်လက်တွဲပြီးတော့အတူတကွဘဝကိုတန်ရာရေးွယ်နေပါဟိုမှာခွင့်တော့လိုက်တော့ပါ။အနာဂတ်ဖြစ်ပြီဆိုရင်ဒီကာမဂုဏ်အာယုံခံစားခြင်းတဲ့စိတ်ရှိသေးရလား။တချို့က
သောတာပန်ဖြစ်တာကိုလည်းလက်ခံနေတဂရကံဖြစ်တာကိုလည်းလက်ခံနေတချို့ပုဂ္ဂိုလ်ကအနာဂံဖြစ်မယ်ဆိုရင်စိတ်အာမထုတ်တော့ပြန်သွားစိတ်ရေကသူတရားပြည့်စုံလားဟုတ်တယ်လားမဟုတ်ဘူးလားမဟုတ်ဘူးတော်တော်စဉ်းစားကြည့်ရတယ်ပေါ့ဗျာဒါတွေကအဲ့ဒီတော့အဲ့ဒီမှာဒါနဲ့ဓမ္မဒိဋ္ဌာကဩဘောင်းတော်ဖြစ်တဲ့ပုဂ္ဂိုလ်ကဒီတရားကိုမျိုးမချဘူးထွေးပြသူထွေးပြတဲ့တရားကိုငါဘာလို့မျိုးရမလဲငါလည်းပဲသူ့လိုဖြစ်အောင်ကြိုးစားမယ်ဆိုပြီးတော့အဲ့ဒီမှာဆက်တော်ဘုရားကျောင်းတော်သွားပြီးတော့သူတရားတွေအထုတ်တာပဲသူလည်းပဲဒီလိုတရားတွေတွေ့လာတာပဲတွေ့လာပြီးတော့အနာဂံဖြစ်သွားပြီးဒီဘိက္ခုနီမပြုတ်လဲဆိုတော့ဘိက္ခုနီမပြုတ်လို့ပြီးတယ်တထေကဝိတ္တကတထေကဘိက္ခုနီမပြုတ်လို့ပြီးတယ်ကြီးကြီးကြီးခန်းခန်းနန်းနန်းဒီအဲ့လိုပြုတ်လို့ပြီးတော့တခါနဲ့တရားတွေဆင့်အားထုတ်တာနောက်ဆုံးကိလေသာအသောကုန်ကံရဟနာဖြစ်သွားဆိုလိုရင်းကတော့ဒီမှာအနာဂံဖြစ်ပြီဆိုရင်အဲ့ဒီအနာဂံမှာဒီ၅မြာအယုံကာမဂုဏ်တရားတွေစိတ်သက်သာရမှုရရှိပါဦးမလားညာဒီလုံးဝပြင်းသွားပြီလုံးဝပြင်းသွားပြီဒါကြောင့်မို့အနာဂံကြာမှသူကငြိမ်းတာလေအဲ့ဒီကကြတော့ကာမဂုဏ်ရှာမိမှုတွေလုံးဝမရှိတော့အကုန်ပြင်းသွားတယ်နောက်အဲ့ဒီအနာဂံရောက်အောင်ဘုန်းကြီးတို့ယောဂီများကာမဂုဏ်ရှာမိမှုတွေကိုပယ်မယ်ဆိုရင်အနာဂံရောက်အောင်အနာဂံဖြစ်အောင်ကြိုးစားအားထုတ်ဖို့မလိုဘူးလားညာနောက်တစ်ခါဘုန်းကြီးတို့ဘဝရှာမိခြင်းနဲ့ဘာရှာမိခြင်းလဲဘဝရှာမိခြင်းနဲ့ဘဝေတနာပရိနာဟွန်တိသရိယာတို့စံအိမ်နဲ့နေတဲ့ပုဂ္ဂိုလ်ဟာနေလိုတဲ့ပုဂ္ဂိုလ်ဟာကာမဂုဏ်ရှာမိခြင်းတွေလည်းကျင့်ရဘဝရှာမိခြင်းကိုလေးလေးမလုပ်ရမှာလေဟေးကျင်းရမှာဒီတော့ဘဝရှာမိခြင်းဆိုတာကအနာဂမ်လေအနာဂမ်လေးပဲဘဝရှာမိခြင်းဆိုတာမငြိမ်းနေဘူးဘာသာဘဝတွေကြူရအောင်မှာရူပဘဝအရူပဘဝတွေကိုအလိုရှိနေသေးတာပဲအဲ့တော့ကိုယ်ဘဝကလေးနဲ့ကိုတာယာပြီးတော့နေသေးတာပဲအဲ့တော့ဘယ်ကျမှငြိမ်းမှာလေဆိုတော့ဉာဏ်နာဖြစ်မှာငြိမ်းမှာဘဝရှာမိခြင်းကဘယ်လိုကြမှာငြိမ်းပါလဲ။ရှင်ယန္နာဖြစ်မှငြိမ်းနေဆိုတော့ယန္နာဖြစ်အောင်ဘာလုပ်ရမှာလဲ။ဒီယန္နာဖြစ်အောင်အားထုတ်ရမင်း။အခုဘုန်းကြီးတို့ယောဂီများအားထုတ်နေတာဒီတတိပဒံတရားတွေအားထုတ်သွားလို့ရှိရင်သောတပန်လည်းဖြစ်နိုင်တယ်၊သကရာဂံလည်းဖြစ်နိုင်တယ်၊အနာဂံလည်းဖြစ်နိုင်တယ်။ဒီယန္နာဖြစ်အောင်မဖြစ်နိုင်ဘူးလား။ဒီပါရမီလို့ရှိရင်ယန္နာဖြစ်အောင်ဖြစ်နိုင်တယ်။ယန္နာဖြစ်ပြီဆိုရင်နောက်တဲ့ဘဝခန္ဓာရပါဦးမလား။မရတော့ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာဘဝရှာမိခြင်းကြီးရှိသေးရလားမရှိတော့ဘူးလုံးဝငြိမ်းသွားပြီဒါကြောင့်မို့ယန္တာဖြစ်အောင်ဖာထုတ်ဖို့မလိုဘူးလားညာဖာထုတ်ဖို့လိုရင်ဒါတွေကလည်းဘုန်းကြီးတို့ယောဂီများတကယ်တမ်းကျတော့ဒီယန္တာဖြစ်အောင်ဖာထုတ်ဖို့ဆိုတာလေအထူးတလေအထုတ်ရတာမဟုတ်ပါဘူးအခုဘုန်းကြီးတို့ယောဂီများဖာထုတ်နေတဲ့ဒီပฏิပဒံတရားလေးပါပဲသတ္တရကိဏစေတသာပါပဲတတိကလေးနဲ့ပုံနာသမ ्या အယုံတိုင်းပေါ့ယုတ်ကချင်းရှာရင်ယုတ်နိုင်ငံချင်းရှာရင်နာချင်းရှာတဲ့အယုံကိုရှုပါမယ်။ဘာကိုရှုပါမလဲ။ချင်းရှာတဲ့အယုံလေးကိုတတိဥသီနဲ့တတိဥသီတဲ့စိတ်ကလေးနဲ့အစဉ်အတန်းတိုင်းပြီးတော့ရှုသွားလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာဝိပဿနာဉာဏ်ပြီးအားပြည့်လာတဲ့အခါကျတော့သောတာပတ္တိမညာပူညာဆက်ရောက်ပြီးတော့သောတာပန်မဖြစ်ဘူးလား။ကဲအဲ့ဒီကဆင့်အားထုတ်သွားရင်အားပြည့်သွားရင်တဂရဂံဖြစ်မယ်ဆင့်အားထုတ်သွားလို့အားပြည့်ဝိပဿနာဉာဏ်အားဖြင့်အားပြည့်သွားရင်အနာဂံဖြစ်မယ်ဆင့်အားထုတ်သွားရင်ဝိပဿနာဉာဏ်အားဖြင့်ပြည့်စုံတဲ့အခါကျတော့ယဟန္တာတိအောင်မဖြစ်ဘူးလားနော်ကဲအဲ့လိုယဟန္တာဖြစ်တဲ့အခါကျတော့အကုန်လုံးဘဝရှာမိခြင်းရောမငြိမ်းဘူးလားငြိမ်းသွားတယ်နောက်နံပါတ်3ကမြတ်သောအကျင့်ကိုရှာမိခြင်းဘာရှာမိခြင်းလဲလေဒီမြတ်သောအကျင့်ကိုရှာမိခြင်းတဲ့ဘုန်းကြီးတို့ယောဂီများဓမ္မသရီယေတနာတဲ့ဓမ္မသရီယေတနာမြတ်သောအကျင့်ကိုရှာမိခြင်းအခုဘုန်းကြီးတို့ယောဂီများရှင်မင်းဝတ္တနာယေတနာပြီးတရားအားထုတ်တယ်ဆိုတာဒီမြင့်မြတ်တဲ့အကျင့်တရားတွေကိုပါလောက်တာတာလေရှာမိဖို့လာတာအခုရှာမိဖို့လာတာမြတ်သောအကျင့်တွေကိုကျင့်ဖို့လာတာကိုကျင့်နေတဲ့အကျင့်တရားတွေဟာတတိယဝိပဿနာအကျင့်တရားတွေဟာဗုဒ္ဓသာသနာမှာအမြင့်ဆုံးအမြတ်ဆုံးအကျင့်ပဲဒီကျင့်မြင့်မြတ်တဲ့အကျင့်ရှိသေးရလားဒီတတိပဒံအကျင့်တရားတွေကိုရှင်းပြအားထုတ်သွားရင်ကိလေသာအသောကုန်ကံယဟန္တာဖြစ်အောင်မဖြစ်နိုင်ဘူးလား
ဒီတခြားတခြားအကျင့်တရားတွေဟာယဟန္တာဒီအောင်ဖြစ်နိုင်ပါမလားဒီဒါကြောင့်မို့ယဟန္တာဒီအောင်ဖြစ်နိုင်တဲ့အကျင့်ဘုရားမြတ်သောအကျင့်ပဲဘာအကျင့်လဲလဲဒီဒါကြောင့်ဒီနေ့ရွှေမင်းဝရိတ်တာလာတာဟာဒီအကျင့်ကိုရှာမိဖို့ဘာကိုရှာမိဖို့လဲဒီမြတ်သောအကျင့်ကိုရှာမိဖို့မြတ်သောအကျင့်ကိုကျင့်ဖို့ကူရောက်လာတာကဲဒီဟာမြတ်သောအကျင့်ကိုကျင့်တယ်ဒီမှာတရားမတွေ့သေးဘူးဟုတ်တယ်မလားတရားမတွေ့သေးဘူးဆိုရင်တဏှာမှာသွားပြီးတော့တခါလေတခြားရိတာသွားပြီးတော့မရှာဘူးလားရှာနေရတာလေဒီလိုပဲလေဒီရိတာမှာမတွေ့ရင်ငါဟိုရိတာမှာသွားရှာမယ်ဟိုရိတာမှာမတွေ့ရင်ဟိုရိတာမှာသွားရှာမယ်တကယ်တရားကိုလိုချင်လို့ရှိရင်ဒီလိုပဲရှာရတာပဲလေဒီလိုရှာမှုနေကြတာဟေးအဲ့ဒီတည်းမှာတော့ဗေဒ္တာအစာကောင်းတယ်ဗေဒ္တာအနေကောင်းတယ်ဒါတော့မဟုတ်နဲ့နော်တရားကိုပဲအဓိကကတော့တရားကိုပဲတကယ်ကိုမိမိလိုချင်တဲ့ပုဂ္ဂိုလ်ဟာတရားကိုရှာမိရ။ဘုန်းကြီးတို့နေရာကတော့ဒီတိပ္ပံတရားကြီးရဲ့မြတ်စွာဘုရားဟောတဲ့နိလန်တရားတိပ္ပံဒေသနာတော်မှာလာတဲ့အတိုင်းညွှန်ကြားမှာလဲ။ညွှန်ကြားလို့မိမိကိုယ်တိုင်အားထုတ်။အားထုတ်လို့ရှိရင်မိမိပါရမီလျောက်တရားရနိုင်ရင်ဒီအားထုတ်နေစဉ်မှာပဲတရားတွေမရနိုင်ဘူးလား။ပါရမီမပြည့်စုံသေးရင်ရပါမလား။ခွန်ကြီးတို့အမမခံနိုင်ဘူးခွန်ရဲ့လည်းအမမခံနိုင်ဘူးရင်းနှစ်ပတ်လည်းအမမခံနိုင်ဘူးအထုပ်ပါအထုပ်ကြီးကောင်းကောင်းပေးမယ်ဗာမီးတွေပေးမှာလေဒီတတိပဋ္ဌာန်နီးကြကြခွန်ကြီးတို့နီးပေးမယ်ဒါပဲလက်တော်ဘုရားကလည်းစကားလို့တုံမေဟိကိစ္စအာတ္တပါဧခာတာရောတ္ထာပတ္တာငါဘုရားတို့ကနီးပေးရုံညလေလက်တော်ဘုရားကပါပေးရုံကဲလာရင်ငါကြည်လာတဲ့ပုဂ္ဂိုလ်တွေမင်းတို့နိဗ္ဗာန်ရောက်ကြရောလို့ပို့လို့ရရလားမရဘူးမြတ်စွာဘုရားကိုယ်တိုင်နိပေးယုံဆိုတော့ဘုန်းကြီးတို့ကလည်းပါပေးယုံတယ်ဒီနိပေးယုံပဲပေးနိုင်ပါပဲဒီတရားလူကျင်လို့သောတာပန်ဖြစ်ခြင်းနဲ့တဂရဂံအနာဂံဖြစ်ခြင်းနဲ့ဆိုရင်အဲ့ဒီမှာသောတာပန်တဂရဂံပေးတဲ့နေရာကျွာပေးတဲ့နေရာကြီးရှိတယ်တွေ့နေရာကြီးကျွာရင်အဲ့ဒီနေရာပေးလိုက်မယ်ဒီနေ့အားထုတ်ရင်ပေးတယ်ဆိုတာပေးလိုက်မယ်သူကသူဒိဋ္ဌံပေးလိုက်မယ်ပေးပြီးရင်ပါဖြစ်ဒီကတော့လို့လေဘုန်းကြီးတို့ဒီမှာတော့မပေးနိုင်ပါဘူးဘုန်းကြီးတို့ကိုယ်တိုင်ပါပေးရုံနဲ့မြတ်စွာဘုရားကရောနီးတယ်ပေးနေတာမြတ်စွာဘုရားတရားနိလန်ပေးနေတာဒီနိလန်တဲ့ရင်းတို့အားထုတ်กว่าဒီနိလန်နဲ့အားထုတ်လို့ရှိရင်ပထမရင်းတို့သီလစင်ကြရမယ်ဘာစင်ကြရမှာသီလမစင်ကြဘဲနဲ့တရားအားထုတ်သမာဓိရမှာလားသမာဓိမှာစိတ်ကြည်ကြည်မှုမရတဲ့ပုဂ္ဂိုလ်ဟာရုပ်သဘောနာမ်သဘောသိနိုင်တဲ့ဝိပဿနာဉာဏ်ရောဖြစ်နိုင်မလားဒီဝိပဿနာဉာဏ်ရုပ်နာမ်သဘောမှာမသိတဲ့ပုဂ္ဂိုလ်ဟာဒီအဖြစ်ပြည့်ဉာဏ်ရောပေါ်နိုင်မှာမလားဒီအဖြစ်ပြည့်ဉာဏ်မှမပေါ်တဲ့ပုဂ္ဂိုလ်ဟာအနတ္တဉာဏ်ရောပေါ်နိုင်မှာမလားဒီအနတ္တလူပဒနာဉာဏ်မှမပေါ်ရင်မဉာဏ်ဖွဉာဏ်ဆိုတာဝေးကြီးပဲတမ်းမလွယ်လွယ်လေးနေကြဝရဖို့ဆိုတာအင်မတန်ခက်ခဲပါ။ရသော်ဗျာလက်ထက်ကတောင်မှတရားအားထုတ်ကြတဲ့ပုဂ္ဂိုလ်ရအချို့အချို့ရက်ပေါင်းများစွာ၊နှစ်ပေါင်းများစွာ၊နှစ်ပေါင်းများစွာအားမထုတ်ရဘူးလား။အခုမိမိတို့ကဒီလောက်ကလေးနဲ့ဒီလောက်ဖြစ်တယ်ဆိုတော့ကိုယ့်ဟာကိုယ်ပဲကိုယ့်ရဲ့ဉာဏ်လေးကိုပဲကိုသိပါ။ယောဂီတို့ကိုယ်တိုင်ဉာဏ်ရှိပြီးသားပါ။တကယ်ကိုယ့်ကိုမလုံးပေးတာလား။တကယ်ပဲကိုယ်ကတရားတွေ့ပြီလား။တရားတွေ့ပြီဆိုရင်တွေ့တဲ့ပုဂ္ဂိုလ်မှာမှတ်ချောက်တင်ရှိတယ်။ရွှေကိုလည်းပဲမှတ်ချောက်တင်ကြည့်ရင်ရွှေစစ်မစစ်မသိဘူးလား။တရားမှလည်းမှတ်ချောက်မရှိဘူးလား။တရားမှတ်ချောက်ရှိတယ်။အဲ့ဒီပုဂ္ဂိုလ်အဲ့ဒီမှတ်ချောက်တင်ကြည့်ရတယ်။မိမိမှာဒိဋ္ဌိဝိသိကိစ္စသီလပရပရမတာဣတ္တမစ္စရိယကျင်းနေလားမကျင်းသေးဘူးလား။သူတော်ဘာပေါ်မှာမနာလိုသိရှိတာမရှိဘူးလား။ဝန်တိုသိရှိကြတာမရှိဘူးလား။ကိုယ့်ကိုယ်ပြန်ကျင်းမယ်။ရှင်ရင်ကြည့်လေအဲ့ဒီဟာတွေကိုကိုယ့်ဟာကိုပြန်ပြီးချင်ထိုးကြည့်လေဘုရားပေါ်တရားပေါ်သံဃာပေါ်မှာငါယုံကြည်မှုတွေခံရနေပြီလားကိုကသီလလေးစောင့်တည်ပြီးတော့မှသီလစောင့်တည်မှဆင်ကျေတာဟိုကသောတပန်ဖြစ်နေတဲ့ပုဂ္ဂိုလ်ဆိုတာကစောင့်တည်နေကြရရောလိုသေးလားငါဘာသီလကအလိုလိုမဆင်ကျေဘူးလားအလိုလိုပါမကိုခံလို့ပြီးတော့စောင့်ထင်းနေကြရမလို့ငါတရားတွေအထုတ်တာငါလည်းဒီလိုဖြစ်ကျတော့တိလာလေးတော့လုံအောင်ဆောင်မှာအဲ့ဒီလိုဟာမျိုးကိုမရှိဘူးအလိုလိုကိုလုံချုံနေတော့သူကသူတိလာ
အဲ့တော့ဒါကြောင့်ဘုန်းကြီးတို့ယောဂီများကြီးတကယ်ညောအချင်းကိုရှာပြီးတော့ဒီကနေ့ဘုန်းကြီးတို့ရိတ်တာကိုလာပြီးကုတရားအားထုတ်နေကြတယ်ဆိုတာဘာကိုရှာမိနေကြလဲမှန်တယ်ဒီမှာမတွေ့ရင်တခြားရိတ်တာသွားမှာဒါဘုန်းကြီးတို့မတန်းသွားရှာကြညတော်ချင်းကိုရှာကြရိတ်တာကလည်းဝိဒ္ဓရွေးချင်းကုတရေတာနဲ့တော့ကိုတော့အဆင်မပြေဘူးဆိုတခြားရိတ်တာသွားရှာတရားလူချင်းလူချင်းတရားရမယ်လေနေရာမျိုးပေါ်ရှာဒါပေမဲ့စင်မှန်ဘို့တော့မလိုဘူးလားအေးအစင်မှန်မဟုတ်ဘဲနဲ့ကိုယ့်ကိုယ်တခါရင်အင်းကြီးဖြုတ်ပေးလိုက်ရင်တော့သွားမယ်တရားစင်မှန်ဘဲနဲ့အတူကြီးကိုတက်ပြီးနာမည်တက်ပေးလိုက်ရင်သွားမယ်ကိုယ့်ကိုယ်ကိုအထင်ကြီးနေတာတကယ်ထုတ်ကြည့်တော့မှအင်းကြီးဖြစ်နေုံမယ်အဲတကယ်တရားစစ်ကိုကိုယ်တိုင်ရဖို့တော့မလိုအပ်ဘူးလားဗျာတရားစစ်ကိုကိုယ်တိုင်ရဖို့လိုအပ်တယ်ဘုန်းကြီးတို့ယောဂီများကုသိုလ်ရှင်ပုဂ္ဂိုလ်ဒီမှာကတော့ဟိုချင်းကဟိုလိုလိုကြီးချင်းကဟိုလိုလိုဘုန်းကြီးတို့ယောဂီများကိုကတရားလိုချင်တာဆိုတော့ဒီလိုပဲလိုက်ပြီးတော့ရှားနေရတာဟိုတရားရည်တာကဟိုလိုလိုဒီတရားရည်တာကဟိုလိုလိုဒါပေမဲ့အပြောကောင်းတဲ့ပုဂ္ဂိုလ်နောက်တစ်ခါနေပါသွားပြီးတော့ဟေးတရားအင်းကြီးကိုကိုကအစ်စ်လိုချင်းနေမိတတ်တယ်ဒါကိုလည်းပဲပုဂ္ဂိုလ်ကိုသတိထားဖို့လိုအပ်ပါအဲ့တော့ဒီဘုန်းကြီးတို့ယောဂီများမြတ်သောအကျင့်ကိုရှာမိခြင်းကဘယ်ကြမှာဘုန်းကြီးတို့ယောဂီများဒီမြတ်သောအကျင့်ကိုရှာမိခြင်းကမြိမ့်ပါလေဆိုရင်သောတပတ္တိမညာယသောတပတ္တိဘုံညာယလို့သောတပန်ဖြစ်ပြီဆိုရင်မြတ်သောအကျင့်ရှာမိမှုတွေမငြိမ့်ဘူးလားငြိမ့်သွားပြီတခြားအမှားတွေသူမကျင်တော့သောတပန်ဖြစ်သွားပြီဆိုတော့ဒီပုဂ္ဂိုလ်ဟာဒီမှာမှားရဲ့အယူမှားသူလက်ခံသေးရဲ့လားလုံးဝလက်ခံတော့မိစ္ဆာအချက်นี่ဒါရီကအမှန်မဟုတ်ဘူးဆိုတာသိသွားသိတဲ့အတွက်ကြောင့်ဒါရီကိုပြန်နိုင်တယ်မိစ္ဆာယူတွေပြန်နိုင်တယ်အဲ့ဒီညတ်တော်အချက်ကိုဆံပြီးခြင်းကဒီသောတပတ္တိမညာရပြီသောတပတ္တိပုံညာရပြီဆိုရင်ကတော့အဲ့ဒီပုဂ္ဂိုလ်ကညတ်တော်အချက်ကိုဆံပြီးခြင်းနေသူ့ရဲ့အဲ့ဒီကြမ်းမှာငြိမ့်တော့အားကြောင့်လေဆိုတော့အချက်မှန်ကိုသွားတွေ့သွားမိခင်စပန်းအချက်တရားဘာအချက်တရားလဲဘုန်းကြီးတို့ယောဂီများဒီမိခင်နဲ့ချိန်ထိုးပါကိုကျင့်ဟာမှန်မှန်မိခင်နဲ့ချိန်ထိုးကြည့်ပါနိမိတ်ရဒီမှာသီလမိခင်တွေကိုပြည့်စုံမပြည့်စုံကိုယ့်ဟာကိုချိန်ထိုးကြည့်ပါရရင်ရရင်ဆိုတာလူတွေနဲ့မပြီးဘူးကိုယ့်ဟာကိုဒီနာကိုသင်ကျေသလားမသင်ကျေဘူးလားချိန်ထိုးပါသမာဓိအကျင့်ကိုကျင့်နေတဲ့သမာဓိအကျင့်တွေဟာအခုသမာဓိသမာဓိမိခင်တွေကိုပြည့်စုံမှုမပြည့်စုံမှုကိုယ့်ဟာကိုချိန်ထိုးကြည့်ပါပညာမေခင်ရှင်းမပြေကိုယ့်အကိုချင်းထူးကြည့်ပါအဲဒီလိုဒီနတ်သမားကြီးပညာဆိုတဲ့ဒီမေခင်ရှင်းပါတရားတွေသိသွားပြီအဲဒီလိုမေခင်ရှင်းပါအရှင်တရားတွေသိသွားပြီဆိုတာအရှင်မှန်ပဲဆိုတာအမှန်မြင်သွားပြီဆိုရင်အမှားတွေမတင်ဘူးလားနော်အမှားတွေတင်သွားပြီမိစ္ဆာအယူတွေကိုအကုန်လုံးညှိသွားပြီဒါကြောင့်သောတပတ္တိမညာပညာရအောင်သောတပန်ဖြစ်ပြီးတန်အောင်ကျင့်ပြီဆိုရင်ကတော့ချင်းအဲ့ဒီညတ်တော့အကျင့်ရှာမိခြင်းမငြိမ့်နေဘူးလားဗျာငြိမ့်သွားပြီဒါကြောင့်မို့ကတင်းစာဘေကဝေဘေကုသမဝေယသတ္တေတနောဟောတိဣဒဘေကဝေဘေကုနောကာမေတနာဘိနာဟောတိဘဝေတနာဘိနာဟောတိဓမ္မသရိယတနာပฏิပတ္တရာဧဝံကောဘေကဝေဧဝံကောဘေကဝေဘေကုသမဝေယသတ္တေတနောဟောတိဘေကဝေယံတော်များဥစ္စေတတို့ဣဒာဤသာသနာတော်၌ဘေကုသောယဟံဒီဝါယောဂီပုဂ္ဂိုလ်သည်ကာမေတနာကာမဂုဏ်ကိုရှာမိခြင်းကိုပြီးနာပေအပ်ကြည့်သည်ဟောသည်ဖြစ်၏ဘဝေတနာဘဝကိုရှာမိခြင်းကိုပြီးနာပေအပ်ကြည့်သည်ဟောသည်ဖြစ်၏ကာမဂုဏ်ရှာမိခြင်းပင်နိုင်အောင်အနာဂတ်ရှိအောင်အာထုတ်ပါဘဝေတနာဘဝကိုရှာမိခြင်းပင်နိုင်သည်ဖြစ်အောင်ဘုန်းကြီးယောဂီများရတ္တမညာပူညာရအောင်အာထုတ်ပါဗြဟ္မစရိယတနာမြတ်သောခြင်းကိုရှာမိခြင်းဒီပฏิပတ္တရာငြိဧရိဟောတိဖြစ်၏မြတ်သောခြင်းကိုရှာမိခြင်းဆိုတာမိမိတရားစစ်တရားမှတ်ကိုကိုယ်တိုင်တွေ့ပြီဆိုရင်နောက်တာတရားဌာနဤတရားတခြားဌာနဤလက်ရှာတရားလူသေးရလားမလိုတော့ဘူးဒီတရားတွေကတော့ဖြင့်တရားဟောတဲ့တရားအမှန်ပဲဒီတရားလမ်းစဉ်အတိုင်းမိမိလိုက်နာကျင့်သုံးသွားမယ်ဆိုရင်တကယ်တော့လမ်းဆုံးသောရွာတွေ့ဆိုတာလိုငါအကျင့်ဆုံးရင်ကတော့ဖြင့်ဖြစ်ပျက်ပြီးတွေ့မှာပဲဖြစ်ပျက်ဆုံးကငါတွေ့မှာပဲဆိုတာကိုကိုယ်တိုင်ဆုံးဖြတ်နိုင်ပြီဆိုရင်တခြားတရားနိလန်းကြီးရှာဖို့လူသေးရလားဗျာ
မလိုတော့ဘူးဒါကြောင့်မြတ်တော်ဗြဟ္မစရိယေတနာမြတ်တော်ခြင်းကိုရှာမိခြင်းဒီပฏิပဒရာညေဧတိဟောတိဖြစ်၏ဧကဝိယံတော်များဟုจิตတာတို့ဧဝံခေါ်ဤလို့ဖြင့်ဘိက္ခုယဟံသည်သမဝယတတိတနောရှာမိမောလုံးစုံကိုကိုပဲစုံပြီးဒီဟောတိဖြစ်ပါလိဣတိဤသို့ဘဂဝါတို့ဖုံးတော်တခင်တရားရှင်ကိုရောမြတ်ကြီးသည်ဟောစာကောင်းစွာမသွေဟောကြားတော်မူခဲ့ပါသည်တည်းဇာတ်နံပါတ်6ပရိယဝါသအဲ့ဒီရှာမိခြင်းတွေပဲပရိယစံအိမ်နဲ့နေမဲ့ပုဂ္ဂိုလ်ဟာကျင်းရမယ်ပရိယစံအိမ်နဲ့နေတဲ့ပုဂ္ဂိုလ်ဟာကာမဂုဏ်အာယုန်တွေလိုက်ရှာနေတရားတွေလည်းအားထုတ်တယ်တရားတွေလည်းရပြီလို့ဆိုတယ်ကာမဂုဏ်ကြီးလည်းရှားနေတော့မယ်ဆိုရင်ဒီပုဂ္ဂိုလ်တရားပြည့်စုံတာလားမပြည့်စုံနေတာလားရှားနေတော့မယ်ဒီပုဂ္ဂိုလ်အနာဂတ်ဖြစ်သေးရောဘဝရှားမီးနေတယ်ကိုယ်ဘဝလေးကိုကောင်းကျင်တယ်ကိုယ်ဘဝလေးကိုချမ်းသာကျင်တယ်ဒီလိုဘဝကိုကိုယ်ဘဝလေးကိုမြန်လို့နေတယ်ဒီပုဂ္ဂိုလ်တွေပဲဆက်ပြီးကြိုးစားဖို့မလိုဘူးလားကျိုးနေတာ။ကဲအဲ့တော့ဘုန်းကြီးတို့ယောဂီများဟာအဲ့ဒီလိုရှာမိခြင်းဤရှိနေရင်အရိယာသံအိမ်နဲ့နေလို့ရပါမလား။ရှာမိနေတာကိုရှာလို့မရရင်ချမ်းသာမလားဆင်းရဲမလား။ဆင်းရဲတာကြီးတယ်ပဲ။အရိယာသံအိမ်ကဆင်းရဲတွေကငြိမ့်သွားပြီ။ဘာတွေငြိမ့်သွားပြီလဲ။ဆင်းရဲအလုံးငြိမ့်နေပြီအရိယာသံအိမ်က။ဘုရားဘုန်းကြီးတို့ဘုဒ္ဓသင်သံအိမ်နဲ့နေရတဲ့ပုဂ္ဂိုလ်ကတော့ဆင်းရဲဘုရားကြီးတို့ယောဂီများကြီးပေါ့မလုံးတလုံးအိမ်လေးတွေနေရတဲ့ပုဂ္ဂိုလ်နဲ့လုံးလုံးချုံချုံနေရတဲ့ပုဂ္ဂိုလ်မကွာဘူးလားမလုံးတလုံးလေးနေရပြီဆိုရင်မိုးရွာမှာတော့မစိုးရင်ရဘူးလားဒီမုံတိုင်းလေးတိုက်မှာတော့မစိုးရင်ရဘူးလားစိုးရင်နေရတာလုံးလုံးချုံချုံပုဂ္ဂိုလ်ကတော့ဘယ်လိုမိုးရွာနေနေဘယ်လိုလေတိုက်ရင်လေတိုက်တာကိုယ့်အကူလုံချုံတဲ့နေရာနေရတော့မချမ်းသာဘူးလားဟမ်အဲ့ဒီအတိုင်းပါလေဘုဒ္ဓရှင်တို့ရဲ့နေအိမ်ထဲမှာကကံကုန်နေတာရှံမိနေတာဒါတွေကိုတို့ရှင်တွေမပြည့်စုံရင်အင်တန်ဆင်းရတာသရိယာတို့စိုင်အိမ်ထဲမှာကြတော့ဒါတွေရှိသေးရလားမရှိတော့ဘူးအဲ့ဒါတွေငြိမ်းအောင်အထုတ်ဖို့မလိုဘူးလားဒီအဲ့ဒါတွေကိုကိုကဟောဒီတတိဥသိတဲ့စိတ်လေးနဲ့ရှုမှတ်သွားရင်သောတာပန်တဂရကအနာဂတ်ယဟန္တာဖြစ်ပြီဆိုရင်အားလုံးမငြိမ်းနေဘူးလားညာနောက်တကနံပါတ်9ကတင်းစာဘေကဝေဘေကုဏဝိလာသင်္ကပောဟောတိဣဒ္ဓဘေကဝေဘေကုဏောကာမသင်္ကပောဘိနောဟောတိဇာမရသင်္ကပောဘိနောဟောတိဝိဟိနာသင်္ကပောဘိနောဟောတိဧဝံကောဘေကဝေဘေကုဏဝိလာသင်္ကပောဟောတိဘေကဝေယံတော်များဥจิตတို့ကတင်းစာဘေတို့လျင်ဘေကုယံဒီဝါယောဂီပုဂ္ဂိုလ်သည်အနဝိလာသင်္ကပောမနောက်ကျူသောစိတ်ကြံပြီးရှိသည်ဟောတိဖြစ်၏ဟုတ်တာပေါ့ဗျာဘင်းရလို့စိုင်ရင်လည်းနေတဲ့ပုဂ္ဂိုလ်ကဘယ်မှာစိတ်ကြီးမနောက်ချူနေတော့မလဲကြည်လင်းနေတော့တာပေါ့ဘင်းရလို့ကုသကျင်လို့စိတ်နဲ့နေရတဲ့ပုဂ္ဂိုလ်ကတော့ဖြင့်ဟိုရှာမိနေရတာဒါနဲ့မိုးလင်းကမိုးချုပ်မျက်လုံးတစ်ခုပွင့်လိုက်တဲ့ချိန်ကစာပြီးတော့ဇာဝနေရင်ရှာမိနေရအဲလိုရှာမိနေရတဲ့အတွက်ကြောင့်ဟောလူကျင်နာကိုလူဝရီမကြည့်စုံရင်မဆင်းရဲဘူးလားညာဆင်းရဲအဲတော့ရှာမိနေရတယ်ဆိုတဲ့ကောသူစိတ်ကြီးကြည်လင်လားမကြည်လင်ဘူးလားမကြည်လင်ဘူးအဲ့ဒီစိတ်ကြီးကြည်လင်ရမှာဒီစိတ်ကဘာနဲ့မှညှိကပ်မနေရဘူးတဲ့ဣဒ္ဓဘေကဝေဘေကုဏောကမ္မပင်္ဂါပောပိနောဟောတိဘေကဝေယံတော်များဥစ္စေတတို့ဣဒ္ဓဣဒ္ဓနာတော်၌ဘေကုဏောယဟံတိကမ္မပင်္ဂါပောကာမဂုဏ်နှင့်သတ်သောအကြံကိုပဟိနောပေဟာဖြစ်သည်ဟောတိဖြစ်၏ကာမဂုဏ်နဲ့ဆက်တဲ့အကျံအစီတွေခုပရိယာဆိုင်နဲ့နေတဲ့ပုဂ္ဂိုလ်တရားနဲ့နေတဲ့ပုဂ္ဂိုလ်ဒီအကျံစီတွေလက်ခံရမှလားပယ်ရမှလားပယ်ရမှာဇံပါရသင်္ကပ္ပောဘိနောဟောတိဇံပါရသင်္ကပ္ပောသူရဝသိခြင်းပစ္စည်းရဲ့အတွက်ကျံစီခြင်းကိုဘိနောဘိနောပယ်အပ်သည်ဟောတိဖြစ်ဝိဟိတာသင်္ကပ္ပောဘုရားကိုညှင်းဆက်သပြဖို့ကြံစီခြင်းကိုဘယ်လိုပင်အားကြည့်သည်ဟောတိဖြစ်၏။အဲဒီမှာဘုန်းကြီးတို့ယောဂီများဒီက
အရိယာနံပါတ်ခုဖြစ်တဲ့အရိယာဝန္တတရားကပါလေဆိုတော့ကာမဝိတေ၊ဖြာပါရဝိတေ၊ဝိဟိတဝိတေ။ဒါနာကြီးပင်နေရမှာ။ဇာတိကိုမပင်နိုင်လို့ရှိရင်စိတ်တွေကညံ့သွားပြီ။စိတ်တွေပါဖြစ်နေမလဲ။ညံ့သွားနေမယ်။အဲတော့စိတ်တွေမငြင်းနွမ်းအောင်ကဘုန်းကြီးတို့ယောဂီများဒီကမ္မဝိတ္တတိ၊ဇာပါရဝိတ္တ၊ဝိညာဉ်ကဝိတ္တတိမဝင်နိုင်နိုင်အောင်ဆိုရင်လည်းဘုန်းကြီးတို့ယောဂီများဒီတတိအဆောင်ရှောက်ပြီးထားပြီးတော့ငြင်းတိုင်း၊ကြားတိုင်း၊နံတိုင်း၊စားတိုင်း၊တွေ့ချီတိုင်းစိတ်ကူးစဉ်းစားကြံစီတိုင်းအာယုဒ္ဓါရစုံတိုင်းစုံတိုင်းရှုမှတ်နေဖို့မလိုဘူးလားအဲဒီလိုရှုမှတ်နေလို့ရှိရင်အာယုမစိတ်လေးငြင်းဆွဲကတ်တီးနေပြီဆိုရင်ဆွတ်ဆွတ်ငြင်းငြင်းပေါ့ကိုရှုမှတ်တဲ့အာယုပေါ်မှာနော်ထိုင်ပြီးရှုမှတ်နေရင်ဖောင်းမှုပိမှုအာယုပေါ်မှာရပ်ပြီးရှုမှတ်နေရတဲ့အာယုပေါ်မှာတွားရင်ရှုမှတ်နေရင်ကြွားမှုနားမှုချမ်းမှုအာယုပေါ်မှာမိမိရှုမှတ်နေတဲ့အာယုလေးပေါ်မှာရှုစိတ်လေးဆွဲမြဲစွာကတ်တီးနေပြီဆိုရင်အဲ့ဒီမကောင်းတဲ့အကျံစီတွေဝင်နိုင်သေးရလားဝင်နိုင်တော့ဘူးလေအဲ့ဒီလိုတတိဦးစီးတဲ့စိတ်လေးနဲ့ဖြစ်တိုင်းဖြစ်တိုင်းရှုမှတ်နေရင်ဒါရပြည့်စုံသွားတာပဲကမ္မဝိတ္တနဲ့လူချင်းနှစ်သက်ပြီးတော့ကြံစီမိရင်လည်းပဲအဲ့ဒါကိုစိတ်ကူးလေးကိုရှုမှတ်လိုက်ဒီနေ့စိတ်ကိုရှုမှတ်တဲ့ဆိုတဲ့ပုဂ္ဂိုလ်များစိတ်တ္တုပ္ပတနာလေးနဲ့စိတ်ကလေးဖြစ်တိုင်းဖြစ်တိုင်းရှုမှတ်တယ်ရှုမှတ်နိုင်ပြီဆိုရင်အဲ့ဒီဝိတ္တတွေဝင်နိုင်လေရလားအဲ့ဒီကာမဂုဏ်အကျံစီတွေဝင်နိုင်လေရလားဒီကာမဂုဏ်အကျံစီတွေဝင်နေတယ်ဆိုတာဒီစိတ်ကလေးကိုနိုင်လို့လားမနိုင်လို့လားမနိုင်လို့ပါဒါစိတ်ကိုရှုမှတ်မှမဟုတ်ပါဘူးရုပ်ပေါ်ကိုရှုမှတ်နေရင်ရောဒီပေါ်စိတ်မှတ်စိတ်လေးကြီးနေရင်ဆဲဒီမကောင်းတဲ့စိတ်အကြံစီဝင်လို့ရလေလားရကိုမရရကိုမရဘူးစိတ်အကြံစီတွေဝင်နေတယ်ဆိုတာကရုပ်ပေါ်ကိုနိုင်နေနေနေမရှုနိုင်လေလို့ဒီရုပ်ကထင်ရှားတာလေးကိုရှုမှတ်နိုင်နေရင်ကိုပဲစိတ်အကြံစီဆိုတာဖြစ်ကိုမဖြစ်တော့စိတ်အကြံစီဘာမှကိုဖြစ်တော့ဒီပေါ်မှာပဲရှုစိတ်ကပေါ်လာလိုက်မှန်လိုက်ပေါ်လာလိုက်မှန်လိုက်ပေါ်လာလိုက်မှန်လိုက်မစိတ်ကြီးတဲ့သင်ကျဲနေတာအဲ့လိုသင်ကျဲနေတော့တခြားစိတ်ရှားစိတ်ကဘာစိတ်မှကိုဖြစ်ပေါ်မလာတော့တာတခြားစိတ်ရှားစိတ်ကြီးဖြစ်တယ်ဆိုတာကကိုယ်ခန္ဓာကိုယုတ်ကဖောက်ပြန်မှုကိုမသိသေးလို့မရှုမှတ်နိုင်လို့နိုင်နိုင်နင်းနင်းကိုမရှုနိုင်သေးဘူးနိုင်နိုင်နင်းနင်းရှုမှတ်နိုင်တဲ့ပုဂ္ဂိုလ်ဟာဘယ်မှာလူချင်းနှစ်သက်မှုဆိုတဲ့စိတ်လေးရှားစိတ်စိတ်ကူးတွေဝင်နိုင်သေးရလားနော်တကယ်လို့မိမိကဒီမကောင်းတဲ့စိတ်ပဲဖြစ်ဖြစ်ကောင်းတဲ့စိတ်ပဲဖြစ်ဖြစ်ဒီစိတ်ကူးလေးဝင်လာတယ်ဆိုရင်လည်းအဲ့ဒီဝင်လာတဲ့အချိန်လေးရှုလိုက်ရင်ရောဒီစိတ်ကလေးမြဲသလားမမြဲဘူးလားမမြဲဘူးအဲ့ဒါလေးရှုမှတ်ပြီးတော့မပြေရဘူးလားနော်ကြည့်အဲ့လိုရှုမှတ်လိုက်ပြီဆိုရင်အဲ့ဒါစိတ်ကလေးရှိသေးရလားမရှိတော့ဒီလိုပဲဇံပါရဝိတ္တဇံပါရဝိတ္တဆိုတာကသူတော်ဟာသိကျစ်ပစ္စည်းရဲ့အကျံစီတာသူတော်ဘာနဲ့ဒီပစ္စည်းတွေကြံစည်တာဆိုတာအထူးအဖြစ်တော့ကိုယ်နဲ့အမြဲတမ်းဆက်ဆံနေတဲ့ပုဂ္ဂိုလ်ဒီပေါ်မှာပဲစိတ်ကမကောင်းကြံဖြစ်တာပါကိုယ်နဲ့မသိတဲ့ပုဂ္ဂိုလ်တွေကိုသိပါစေစိတ်ထဲရှိဖို့မရှိဘူးအဲကိုယ်နဲ့အတူတူတွားလာနေလို့ကံပေးနေတဲ့ပုဂ္ဂိုလ်တွေကကိုယ့်ရဲ့ဇီဝရေးတွေတာပွားတယ်ကိုယ်နဲ့ဇီဝရေးပြိုင်တဲ့ဉာဏ်ရည်ဆိုရင်ကိုယ့်ရဲ့ကိုယ်နဲ့ဉာဏ်ရည်ပြိုင်တဲ့မိသားစုရေးဆိုရင်ကိုယ့်ရဲ့မိသားစုသူမိသားစုကိုမိသားစုပြိုင်တဲ့အဲအဲ့လိုပုဂ္ဂိုလ်အချင်းချင်းပေါ်ကြတော့စိတ်တွေကဟောဒီဇာပါရဝိတ္တတွေကမဝင်နေဘူးလားညာဝင်နေသူတော်ဘာတွေကိုတခါရင်သူတို့မရှိစေခြင်းသူတို့ပျက်စီးသွားစေခြင်း ਨੇ အဲ့ဒီလိုကြံစီစိတ်ကူးတဲ့ဒီမှာဝင်လာပြီဆိုရင်အဲ့ဒီစိတ်ကူးကိုပဲဒီမကောင်းတဲ့စိတ်ကလေးကိုပဲပြန်ပြီးတော့တတိကရှုမှတ်လိုက်ရင်အဲ့ဒီမကောင်းတဲ့စိတ်ကူးတွေရှိသေးရလားမရှိတော့ဇာပါရဝိတ္တတွေလည်းတခါရင်မပြောင်းနိုင်ဘူးလားညာကြောက်နိုင်လေနောက်တခါနံပါတ်3ကဝိဟိန္တာဝိတ္တဝိတ္တတယ်နော်ဝိဟိန္တာဝိတ္တဆိုတာကအဲ့ဒီသူတော်ဘာတွေကိုညှင်းဆဲလိုတဲ့စိတ်တွေသူတော်ဘာတွေကိုတခါနဲ့ညှင်းဆဲခြင်းနဲ့စိတ်ငါ့ကိုသူကပါဠိလုပ်ထားတာသူ့ကိုငါပါဠိဖြစ်အောင်လုပ်ဖြစ်ငါ့ကိုသူကဒီလိုဒီလိုဖြစ်အောင်လုပ်ထားရင်သူ့ကိုတခါနဲ့ဂုံတိတ်ခါချအောင်ငါလုပ်ဖြစ်ကောင်းတဲ့စိတ်လားမကောင်းတဲ့စိတ်လားကုသိုလ်စိတ်နဲ့အကုသိုလ်စိတ်နဲ့အကုသိုလ်စိတ်တကယ်ကိုသူတော်ဘာပေါ်မှာမကောင်းတဲ့ညှင်းဆဲလိုတဲ့စိတ်တွေတပ်ပြတ်လိုတဲ့စိတ်တွေဆိုတာကတကယ်ကိုစိတ်ယုံမှရှိတဲ့ပုဂ္ဂိုလ်တွေ
အဲဒီလိုစိတ်ဒီမှာညှင်းသေးလို့တဲ့စိတ်ကြီးဖြစ်လာ။အဲဒီလိုစိတ်အကြံစီလေးဖြစ်လာရင်ဘုန်းကြီးတို့ကဒီတတိပဌာဝိပဿနာတရားသမားတရားအနေနဲ့ဒီတိုင်းကြည့်နေမှလားရှုမှတ်ရမှာလား။ဒီအဲဒီစိတ်ကလေးကိုပဲဒီမှာမကောင်းတဲ့သူတော်ဘာပုံမှာညှင်းသေးလို့တဲ့စိတ်ကလေးဖြစ်ပေါ်လာရင်အဲဒီစိတ်ကလေးကိုပဲနောက်ကတတိဥသိတဲ့စိတ်ကလေးနဲ့ရှုမှတ်လိုက်ရင်အဲဒီမကောင်းတဲ့ကြံစီတဲ့စိတ်ကလေးရှိသေးရလား။အဲဒါသောက်သွားတာပဲ။ဒါကြောင့်မို့အဲ့ဒီကြံစည်မှုတွေလုံးဝကျင်းသွားပြီဆိုရင်ဒီစိတ်ဟာမကြည်နိုင်ဘူးလားကြည်နိုင်သွားတာဒီစိတ်ကလေးကြည်နိုင်သွားဖို့ဆိုတာကတော့ဘုန်းကြီးတို့ယောဂီများကြိုးစားကြရလိမ့်မယ်စိတ်ကလေးကြည်နိုင်အောင်ဆိုတာကတော့အထူးစိတ်ကြည်နိုင်တယ်ဆိုတာကတော့သရတမညာပူညာဆက်ရောက်ယဟန္တာဖြစ်ပြီဆိုရင်တော့စိတ်ဟာလုံးဝကြည်နိုင်သွားပြီသောတပါဖြစ်ုံနဲ့လည်းပဲလုံးဝမကြည်နိုင်ဘူးသဗ္ဗရာကအနာဂတ်နဲ့လည်းလုံးဝမကြည်နိုင်ဘူးကျမ်းသာဖြစ်ပြီဆိုရင်ကတော့လုံးဝမကြည်နိုင်ဘူးလားအဲ့ဒီစိတ်ကြံစီကအမြဲမပြတ်ကြည်လင်သွားပြီဒါကြောင့်ဘုန်းကြီးတို့ယောဂီများဒီစိတ်လေးကြည်လင်သွားအောင်ဒီစိတ်အညစ်အကြေးတွေလုံးဝကင်းစင်သွားအောင်ဆိုရင်ဘယ်ဆင့်စီအောင်အားထုတ်ရမလဲဒီကျမ်းသာဖြစ်ပြီဆိုရင်ဒီစိတ်အညစ်အကြေးတွေလုံးဝမတင်ကျဲဘူးလားနော်ဒီနေ့တတိပဌံတရားတွေအားထုတ်တယ်ဆိုတာဒီကိလေသာဆိုတဲ့ဒီစိတ်အညစ်အကြေးတွေမြင်သွားအောင်လားသိကြအောင်လားအဲလိုသိကြအောင်အားထုတ်တဲ့နေရာမှာထိုင်ပြီးအားထုတ်ရုံမဟုတ်ဘူးရပ်ပြီးအားထုတ်လို့ရောမသိကြနိုင်ဘူးလားသွားရင်းနေရောမသိကြနိုင်ဘူးလားတရားပြီးရှုမှတ်ရင်ရောမသိကြနိုင်ဘူးလားအာယုံနဲ့တွာတာ၆တွာတာကမြင်တိုင်းကြားတိုင်းနားတိုင်းစားတိုင်းတွေ့ထိတိုင်းသိကူးတိုင်းအာယုံနဲ့တွာတာဆုံတိုင်းကိုတတိဥသိတဲ့စိတ်နဲ့မလွတ်အောင်တတိကပ်ပြီးရှုမှတ်နေလို့ရှုမရအာယုံပေါ်မှာရှုသိမ့်လေးဆွဆဲနေနေကတ်တီးနေပြီဆိုရင်ခက်သမညာမရောက်သေးပါဘူးသောတာပန်တော့မဖြစ်သေးပါဘူးဝိပဿနာဉာဏ်လေးနဲ့ကိုပဲအဲ့ဒီအညစ်အကြေးတွေမပယ်နိုင်ဘူးလားကဲပါရမီလူရှိလို့အဲ့ဒီလိုသောတာပန်တရားကအနာဂတ်ယဟန္တာဖြစ်ပြီဆိုရင်ကတော့ဒီစင်းညစ်အကြေးတွေကိုလုံးဝမပယ်နိုင်ဘူးလားဗျာလုံးဝကိုပယ်နိုင်တယ်ဒါကြောင့်မို့ဒီညစ်အကြေးတွေစင်ကြအောင်ဘုန်းကြီးတို့ယောဂီများရှုသန်းအားထုတ်လို့အရဟံမြတ်ပုံညာရောက်ပြီဆိုရင်လုံးဝစင်ကြယ်သွားပြီ။အဲလိုဆိုရင်အရိယာတို့ရဲ့စံအိမ်နဲ့မနေရပြီဘူးလား။ဒီအရိယာတို့ရဲ့စံအိမ်နဲ့နေနေအောင်ဆိုတာအထူးအပြင်တော့တတိကလေးပဲအရေးမကြီးဘူးလား။ဒီတတိလေးပဲ။ဒီတတိလေးနဲ့ပဲရှုမှတ်သွားရတာ။ဒုဒ္ဒဘာဖြစ်အောင်လဲဘာနဲ့ရှုရတာလဲ။တတိပဲ။သဂရကအနာကယဟန္တာဖြစ်အောင်လဲဘာနဲ့ရှုမှတ်ရတာလဲ။ကဲဒီလိုအရေးကြီးဖြစ်သွားမှဒီစံအိမ်နဲ့နေလိုက်တာစာအိမ်နဲ့နေနိုင်ဖို့အရိယာစာအိမ်နဲ့နေနိုင်ဖို့ဆိုရင်အရေးကြီးဆုံးကဘာလဲတတိပါပဲဒါကြောင့်မို့ထိုင်တတိရတတိသွားတတိစတတိအိတ်တတိအမြဲတမ်းတတိကပ်ပြီးရှုမှတ်နေမယ်တတိဦးသေးတဲ့တတိအကောင်းဆောင်လေးထားပြီးရှုမိပွားမိအားထုတ်နေရင်အရိယာတို့စာအိမ်ထဲမှာမနေရပါဘူးလားဗျာကဲအရိယာတို့စာအိမ်ထဲနေရရင်အခုဒါကြောင့်မို့ရှာမီးကင်းစင်ကြမ်းကြီးလင်းထွက်ဝင်ငင်းစီတာကဲထွက်ဝင်ငင်းစီတာကိုတော့နောက်တည်းမှာဘုန်းကြီးတို့ယောဂီများလာကြအောင်ဒီနေ့ကြည့်ပါရင်တရားလေးသိနိုင်အောင်နော်ဒီဆောင်ပုံလေးကိုလည်းဆိုလိုက်အောင်ရှာမီကင်းစင်ကြံကြည်လင်ထွက်ဝင်ငင်းစီတာရှာမီကင်းစင်ကြံကြည်လင်ထွက်ဝင်ငြိမ့်သေးသာဆုလိုက်ဒီတံဘေကဝေဘေကုဏောကာမသင်္ကပောပိနောတိတံပါရသင်္ကပောပိနောတိဝိဟိတသင်္ကပ္ပောပိနောတိဧဝံကောဘေကဝေဘေကုအနာဝိလသင်္ကပ္ပောဟောတိဘေကဝေယဟံတော်များအိုချစ်သားတို့ဤသာဤသာသနာတော်၌ဘေကုဏောယဟံတိကာမသင်္ကပ္ပောကာမဂုဏ်နစ္စတောဉာဏ်စီကိုဘိနောပင်အပြည့်တိဟောတိဖြစ်၏ဇံပါရသင်္ကပ္ပောသူရဘာရိတိจิตစီ၍အတွေ့ဉာဏ်စီခြင်းကိုဘိနောဘိနောပင်အပြည့်တိဟောတိဖြစ်၏ဝိဟိနာတေကဘောတော်ကိုညှင်းစေတပြညှင်းစေတပြကိုချမ်းစီခြင်းကိုသိချမ်းစီကိုဘိနောတရားပြည့်တိဟောတိဖြစ်၏ဘိကဝေယံတို့များဟုချက်သားတို့
ေဝောကောဤသို့လည်းဘိက္ခုယဟံတိအနာဝိနသင်္ကာအပေါ်မနှောက်ချူသောသိအကြံစီရှိသည်ဟောတိဖြစ်ပါလေ၏ဣတိဤသို့ဘဂဝါတို့ဘုန်းတော်တခင်ဘုရားရှင်ကိုရောမြတ်ကြီးသည်ဟောစာကောင်းစွာမသွေဟောကြားတော်မူခဲ့ပါသည်တည်း